That's what Pierre Shingo. Our Bonaji at the beauty. The uppity up, me shop jari, me come ya. Yashingo, me deep jam sheet, piece of color of meow. Ojan Nagajala, Pusulushi. Aje meow. Kiss my paimbo. She yam yop shit. He magat looting up. Yamyaswago, me shop valley. That's a piade. She got Siamia, Hoja, Pioja. Pioso Jade, you wada do the Saint Jam Yata, Shibari, Yasapia. Tuito Jansamudi, Duwa Yonda, Shibari, Yasapia. Piabiloga, Ayuwala Rigo, Taboma Janai, Manetta Naimabu, the Dine Shimbira Jinjame Soye, Kanyi Dwedam Huko, Jolombi, Tanago, Petan Nine Jom Shite, the other Mago. Hopiado Muba, Yasapia, look to a shout. She had to jungle to get it. Tigere, you are a labor. You are a lady, the Saint Jadali, Shibari. The Saint Jan Sonaga Yamaya Blue Surebo. Position the Goshen up a blue beautiful. Could I tell them you moho? I look youngly, pure piali, see other Mari, could I got leave it to get the Jala moho. Itikila, the loop chitty, the lode, so we are. The Saint Jamolo, do you want a howny to Manhattan? I'm a woo. Oye, me has a point at the Chinkama. Piachi hope you're you are at the pay you are a name, do the what at the. Here you are a miadi, miado abshi atago chicanya. Dear Mary, but they may be out my PMC. She named it. The Goshen, the Panzin, the go. Daru go queja, Yongija. Eddie, you are a hounding, for you know, alo. The body at the Kune, take doing Chile Lucy, Wada Haumia the Atawada. Yasabia went on about that Chinkama. She, you were a hounding, but do bene. But the Hopia Waraga, Nata Wada, Oda Wada di Pawada, Tujajet, no? She Wada Riga, Atao Chikane, Payamia Swaye, the Antamadi di Pau Chikan, Nata Chikan, Atao, Longwa Pipe, Lamakam. Era Jaldima, Hemaga Lulinga. She Siari Biore, you are the Saint Jadali, Pibare, Yasapia. Tuito Jansam Muku, Duwa Yondali, Pibare, Yasapia. Tuito Jansahuri, Dulai. Troye, you are the Troye Hopio Jetigo, na town ye Api, na you. 见3年阿皮四天嘛，心里没多好。不为了让身上热的皮来，不为了让嘛对热的皮来，喏，皮嘛包后嘛包，皮里面后里面路，表来点啥个的个，去看没了，不到皮没来，不到皮没来包。 这说那边必须有啥的强大人家来看，各国谁个家的？
အဲ့ဒီခါမှာမရဘူးလို့မပြောဘူးရလိမ့်မယ်လို့ပြောလိုက်တယ်အာမင်းတို့လိုချင်တာတွေဖြစ်လိမ့်မယ်ရလိမ့်မယ်ပေါ့စီဝါဖြစ်ခြင်းလဲဆိုလဲဖြစ်လိမ့်မယ်ယာတုတိုးခြင်းလဲဆိုလဲတိုးလိမ့်မယ်ဘတော့တိုးမယ်ဆိုတာမပေါ့တိုးလိမ့်မယ်ဖြစ်လိမ့်မယ်ရလိမ့်မယ်လို့ပြောလိုက်တဲ့အခါမှာအဲ့ဒီစကားကိုအခြေခံပြီးတော့ဘတော့များချမ်းသာမလဲဘတော့များကြီးပွားမလဲဘတော့များတိုးတက်မလဲတောင်းနှလုံးသွင်းစဉ်းစားနေလို့ရှိရင်ကာမဝိတက်ဘာဝိတက်လူချင်းရခြင်းနဲ့အတွေးကြံနေမတိုးလာဘူးလားအာဆရာကတော့ပြောလိုက်တာပဲဖြစ်မယ်လို့ပြောလိုက်တယ်ရမယ်လို့ပြောလိုက်တယ်ဘတော်များရမလဲဘတော်များရမလဲဘတော်များကြီးပွားတိုးတက်ချမ်းသာမလဲဒါကိုစဉ်းစားနေလို့ရှိရင်ဘာဝိတက်လဲကဲအဲ့ဒီအတွေးကြံနေမတိုးလာဘူးလားတိုးလာတယ်ကြံစီတွေပို့ပြီးတော့များလာစဉ်းစားစရာတွေပိုများလာကာမဝိတက်မျောလင့်တောင်းတနေတဲ့အတိုင်းမဖြစ်လာတဲ့အချိန်ခါမှာဟာဖြစ်လည်းမဖြစ်ဘူးရလည်းမရဘူးနော်စိတ်ထဲကမကျေနပ်တဲ့အတွက်ကြောင့်မို့လို့ပြာပါဒဝိတက်ပါဝိတက်ဒေါသအကျဉ်းပေါ့မကျေနပ်တော့ရမယ်လို့ပြောပြီးတော့မရသေးဘူးရမယ်လို့ပြောပြီးတော့ခုချိန်ထိကိုမရသေးဘူးဆိုတဲ့အခါစိတ်မရှိတော့ရင်ဘာဝိတက်ဖြစ်တော့လိုချင်နေတော့ကကာမဝိတ္တကဲနောက်ဆုံးဘာဖြစ်လာလဲဆိုတော့ကဲမရရင်လည်းပဲမရရတဲ့နည်းနဲ့ကိုအရယူတော့မယ်ရအောင်ကိုလှုပ်ပြတော့မယ်ဆိုတဲ့အခါကျတော့ဝိဟိတဝိတ္တကြံစီတွေတိုးပွားလာတယ်ဒါဟုတ်ဆိုလို့လားနော်ရှင်ဘုရားရှိခိုးယူဝါဒတို့သည်တဲ့တဆင့်ကြားများသာဖြစ်ပါတယ်မြတ်စွာဘုရားကြံစီတည်တော်မူသည့်တိုးပွားယုံသာဖြစ်ကြပါတယ်မြတ်စွာဘုရားဘုရားတပည့်တော်သည်အဲ့ဒီအယူဝါဒတွေကိုမနှစ်သက်နိုင်ပါဘူးမြတ်စွာဘုရားစိတ်ထဲမှာမရှင်းလင်းသွားတဲ့အတွက်ကြောင့်မို့လို့ပြီးပြင်းဘာတစ်ခုမှမသိကြတဲ့အတွက်ကြောင့်မို့လို့အဲ့ဒီအယူဝါဒတွေကိုဒီလူလင်ကမနှစ်သက်ဘူးဒါကြောင့်မို့လို့သူသိကျင်တဲ့အချက်ကိုတိုက်ရိုက်မေးတယ်မြတ်စွာဘုရားတဲ့တတိနဲ့ရှင်ပြီးတော့ကြင့်ကြံမယ်ဆိုရင်ကံ့ကြီးတွေ့တာမှုတွေကိုကြော်လွန်ပြီးတဏှာကိုပေသတ်နိုင်ကြောင်းဖြစ်တဲ့တရားတော်မှာဟောပေးပါသူမေးလိုက်တာသည်တဏှာပေကြောင်းပါပေကြောင်းတဏှာပေကြောင်းတရားကိုတရားတစ်ပြည့်တော့သိကြပါလေကတိတဏှာပေကြောင်းတရားကလည်းပဲဘလို့တဏှာပေပုံပေနည်းမျိုးလေးဆိုလို့ရှိရင်တတိနဲ့ရှင်ပြီးတော့ကြင့်ကြံမယ်ဆိုရင်ဘာနဲ့ရှင်ရတဏှာပေဖို့ဆိုတဲ့နေရာမှာသူနားလေထားတဲ့တတိမပါလို့တော့မရဘူးနော်ဟေမကလူလင်သိထားတဲ့တတိနဲ့ရှင်ကြင့်ကြံမယ်ဆိုလို့ရှိရင်ကန့်ညိတွေ့တာမှုတွေကိုကျော်လွန်ပြီတဲ့ဘာတွေကိုကျော်လွန်သွားကန့်ညိတွေ့တာမှုတွေကိုလည်းပဲသူလိုချင်လို့လားမလိုချင်လို့လားမလိုချင်ဘူးဘုရားတပည့်တော်ကျင့်ကြံပွားများမယ်ဆိုလို့ရှိရင်ကန့်ညိတွေ့တာမှုတွေကျော်လွန်သွားနိုင်မဲ့တရားကန့်ညိတွေ့တာမှုဆိုတာဘုန်းကြီးတို့ဘာနဲ့ကန့်ညိတတ်တော့တဏှာနဲ့လည်းကန့်ညိတယ်ဒိဋ္ဌိနဲ့လည်းကန့်ညိတယ်တဲ့အခုညိနေတယ်ပေါ့မယုံနိုင်ဘူးမထွက်နိုင်ဘူးတန်ត្រာဝဆင်းရဲကမလွတ်နိုင်ဘူးဆိုတာကန့်နေလို့ညိနေလို့ဘသူကကန့်အောင်လုပ်ထားလေတဏှာကလည်းကန့်အောင်လုပ်တယ်ကန့်နေအောင်ဘသူလုပ်ထားမခွာနိုင်တာဘသူကြောင့်တဏှာကြောင့်နော်အိုးအိမ်နေရာအဆောက်အဦပေါ်မှာကန့်ညိနေမယ်ဆိုရင်ဒီအိုးအိမ်နေရာအဆောက်အဦကနေမခွာနိုင်ဘူး
ဘယ်သူကြောင့်ကဲလုပ်ငန်းကိုင်ငန်းတွေတချို့ကသိဆွဲလွမ်းတယ်ကိုယ်အလုပ်လေးပေါ်မှာကိုမစွန့်နိုင်ဘူးဒါလုံနေရမှလုံနေမှကိုစိတ်ထဲမှာချမ်းသာနေတယ်ဒါလေးပဲဘာကြောက်တော့ခွာလို့ရလားအလုပ်ထဲကမခွာနိုင်ဘူးအိမ်ကမခွာနိုင်ဘူးရှစ်ခင်နှစ်သက်တဲ့သူတွေနဲ့မခွဲနိုင်ဘူးမခွာနိုင်ဘူးတဲ့သူလည်းဘယ်သူကြောင့်တဏှာကြောင့်ဟုတ်ပြီလားအဲ့တော့ဟေမကမေးနေတယ်မြတ်စွာဘုရားတတိနဲ့ရှင်းကျင့်ကြံမယ်ဆိုလို့ရှိရင်ကန့်ညိတွေ့တာမှုတွေကိုကြော်လွန်ပြီးတဏှာကိုပယ်တတ်နိုင်တဲ့တရားကိုဟောပြပါကဲရှိဆရာကြီးပြောခဲ့တဲ့တရားမျိုးဟောခဲ့တဲ့တရားမျိုးကိုသူသဘောမကျဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ရှေးကအဆူဆူသောဘုရားအမိခံတဲ့ပုဂ္ဂိုလ်တွေအယူဝါဒရှင်တွေဟောကြပြောကြတာသည်တဏှာမပယ်နိုင်ဘူးဆိုတာကိုရိပ်မိတယ်ပေါ့ကန့်ညိတွေ့တာမှုတွေကိုမစွန့်နိုင်ဘူးဆိုတာကိုသူရိပ်မိလို့ကန့်ညိတွေ့တာမှုတွေကိုပယ်စွန့်တဏှာကိုပယ်စွန့်နိုင်တဲ့တရားဘုရားတပည့်တော်ကိုဟောပါဆိုတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကအဖြေပေးဟေမကားတဲ့ဒီလောကမှာနှစ်သက်မြတ်နိုးအပ်တဲ့အစင်းအတန်အစရှိတဲ့အာယု6ပါးတို့မှာလူကျင်တဆွမ်းမှုကိုပျောက်စေတဲ့ရေလျှောခြင်းကင်းတဲ့နိဗ္ဗာန်ဆိုတာရှိတယ်ကန့်ညိတွေ့တာမှုတွေကင်းပြောက်သွားတယ်ဆိုတာဒီဘယ်ကြမှာတော့နိဗ္ဗာန်ဘယ်ကြမှာတော့ဝါနသင်္ခတာယတဏှာယနိခန္တတနိဗ္ဗာနန္တိဩစတိတဲ့နိဗ္ဗာန်ဆိုတာနိဝါနလို့ဘုန်းကြီးတို့ပါဠိတရားမှာတရားကြီးအဖြစ်အဲ့လိုရှိတယ်နိဝါနဝါနဆိုတာတဏှာပဲနိကကင်းတာအဲ့တော့နိဗ္ဗာန်ဆိုတာဘာလို့တဏှာကင်းတာဟေမကတဏှာကင်းတဲ့နိဗ္ဗာန်ဆိုတာရှိတယ်တဏှာကင်းတဲ့နိဗ္ဗာန်ဆိုတာဒီဘယ်လိုတော့နှစ်သက်မြတ်နိုးအပ်တဲ့အစင်းအတန်အစရှိတဲ့အာယုံ6ပါးတွေအပေါ်မှာလူကျင်တက်မဲ့မှုကိုကင်းပြောက်စေတဲ့နိဗ္ဗာန်ပဲလူကျင်နေကြတက်မဲ့နေကြတယ်ဆိုတာဘာတွေလဲလို့ပြန်ကြည့်ပေါ့ဘုန်းကြီးတို့ဘယ်ပေါ်မှာတွေ့တာကန့်ညိနေကြသလဲဆိုတာကိုပြန်ကြည့်လိုက်လို့ရှိရင်အာယုံ6ပါးဘာမှလဲကဲအစင်းမျိုးစုံရူပါယုံကိုလည်းတနှစ်သက်တယ်အတန်မျိုးစုံတတယုံကိုလည်းပဲနှစ်သက်နေတယ်အနတ်မျိုးစုံကန္တာယုံအယတမျိုးစုံရတ္တယုံထိတွေ့မျိုးစုံဘုဒ္ဓဘာယုံတွေးကြံမျိုးစုံဓမ္မယုံဟုတ်ပြီလားအဲ့တော့တခုသိရမှာကတဏှာပေမယ်တဏှာပေမယ်ဆိုလို့ရှိရင်တဏှာဘယ်နေရာမှာဖြစ်သလဲလို့သိဖို့မလိုဘူးလားကဲတဏှာဘာမှာဖြစ်သလဲမသိဘဲနဲ့ပယ်လို့ရမှာတဏှာဘယ်နေရာမှာရှိနေသလဲဆိုတာကိုဘုန်းကြီးတို့ပြိဿရေမသိဘဲနဲ့တဏှာပေးခြင်းနဲ့ပေးခြင်းနဲ့ဆိုလို့ဖြစ်မလားခုတည်းမှာမြတ်စွာဘုရားပြောလိုက်တယ်တဏှာဘယ်နေရာမှာဖြစ်သလဲဆိုတော့ဟိုမှာသတိပဋ္ဌာန်သုတ်တံမှာတဏှာဖြစ်ရာဌာနတဏှာတည်ရာဌာနကိုဘုရားဟောပြတာရှိပါတယ်နော်ဘယ်နေရာမှာဖြစ်တုံးဆိုတော့နှစ်သက်ဖွယ်ရာသာယာဖွယ်ရာဖြစ်တဲ့မျက်စိနားနှာခေါင်းလျာကိုယ်စိတ်မှလည်းပဲတဏှာဖြစ်တယ်ကဲဘုန်းကြီးတို့အခုနှစ်သက်သာယာတွေဆိုတာကိုယ်ခန္ဓာကိုယ်အင်္ဂါအစိတ်ပိုင်းကိုယ်အင်္ဂါအစိတ်ပိုင်းဖြစ်တဲ့မျက်စိနားနှာခေါင်းလျာကိုယ်စိတ်ကိုသာယာတတ်မဲ့တာမရှိဘူးလားကဲအခုမျက်လုံးနှလုံးရှိတယ်လူတယောက်မှာမျက်လုံးနှလုံးရှိတယ်တစ်လုံးနဲ့ဆိုရင်ရတာပဲတစ်လုံးပေးလိုက်ပါလားဆိုတော့ပေးနိုင်တာဘာဖြစ်လို့နှစ်သက်နေလို့ဟုတ်လားကိုယ်သဘောကျနေတယ်ဒီမျက်လုံးနှလုံးရှိမှစင်ပြေမယ်ဆိုပြီးတော့နှစ်သက်သဘောကျတယ်အဲ့ဒီနှစ်သက်သဘောကျတာဒီဘာလို့တဏှာပဲတဏှာပဲအဲ့လိုဆိုလို့ရှိရင်ဒီတဏှာဒီဘာမှဖြစ်တော့မျက်စိမှလည်းဖြစ်တယ်ပေါ့ဘာမှဖြစ်တာမျက်စိမှာဘာဖြစ်တော့သာယာနှစ်သက်နေရင်တဏှာဖြစ်တယ်မျက်စိက
တဏှာဖြစ်ရာတဏှာတီးရာကဲဒီလိုပဲနားဆိုတာလည်းပဲဘုန်းကြီးတို့နားနှစ်ဖက်ရှိတယ်နားတစ်ဖက်လောက်တယောက်ယောက်ကိုပေးပါလားဆိုတော့ပေးနိုင်လားဘာလို့တော့ကဲဒီနားကိုလည်းနှစ်သက်တာပဲနှုတ်ရလေးတစ်ဖက်မရှိရင်မဖြစ်ဘူးဟုတ်ပြီလားသဘောကျနေတာပဲဘာလဲအဲ့ဒါလဲနားမှလည်းပဲတဏှာဖြစ်တယ်တဏှာတီးတယ်တခုစဉ်းစားရမှာကမျက်စိနားစတဲ့အင်္ဂါစိတ်ပိုင်းတွေမှာတဏှာဖြစ်တယ်ဆိုတော့မျက်စိကတဏှာလားဆိုလို့ရှိရင်ယောဂီတွေဘယ်လိုပြောမလဲမျက်စိကတဏှာမဟုတ်တဏှာဖြစ်ရာနေရာဟုတ်ပြီလားတဏှာဖြစ်တဲ့နေရာသည်မျက်စိကတဏှာဖြစ်တဲ့နေရာမျက်စိမှာတဏှာဖြစ်တယ်ဆိုတော့မျက်စိနဲ့တဏှာလေးကတူလားတူဘူးဟုတ်ပြီလားကဲဒီအိမ်မှာနေတဲ့လူတွေလို့ပြောလိုက်တဲ့အခါအိမ်နဲ့လူနဲ့တူလားအဲ့လိုပဲမျက်စိမှာတဏှာဖြစ်တယ်ဆိုမဲ့လို့မျက်စိကတဏှာလို့သွားမလုံးနဲ့မျက်စိကတဏှာမဟုတ်ဘူးမျက်စိသည်တဏှာဖြစ်ရာဘယ်အချိန်မှဖြစ်တော့သူ့ကိုตาယာနှိမ့်သက်နေတဲ့အချိန်ခါမှာတဏှာဖြစ်တယ်မตาယာမနှိမ့်သက်တဲ့အချိန်ခါကြလို့ရှိရင်တဏှာရှိလားကဲဘုရားရှင်မှလည်းမျက်စိရှိတာပဲယန္တာရှင်မြတ်တွေလည်းမျက်စိရှိတာပဲတဏှာဖြစ်သေးလားမဖြစ်ဘူးตาယာနှိမ့်သက်တဲ့စိတ်သည်တဏှာနော်နှိမ့်သက်တဲ့စိတ်ตาယာတဲ့စိတ်သည်ပယ်ရမယ်အဲ့ဒါကြောင့်မျက်စိကိုပယ်ရမှာလားတဏှာကိုပယ်ရမှာတဏှာကိုပယ်ရမှာနှိမ့်သက်တာသည်ဘာလဲတဏှာကဲငါမျက်စိကိုငါနှိမ့်သက်တယ်ငါနှိမ့်သက်တယ်လို့ဘုန်းကြီးတို့မပြောဘူးလားကဲဘယ်သူကနှိမ့်သက်တာဟောငါနှိမ့်သက်တာငါနှိမ့်သက်တာလားတဏှာနှိမ့်သက်တာငါမပါဘူးနှိမ့်သက်တာဘယ်သူကနှိမ့်သက်တော့နှိမ့်သက်ခံရတာဘာလို့မျက်စိကဲတခါမျက်စိနဲ့ကြည့်လိုက်လို့မြင်ရတဲ့အဆင်းမျိုးစုံရူပါယုံရှိတယ်တွေးလိုက်မြင်လိုက်တဲ့အာယုံလေးကြည့်လို့ကောင်းလိုက်တာသဘောကျလိုက်တာဆိုလို့ရှိရင်ဘာဖြစ်တော့တဏှာဖြစ်တယ်ရူပါယုံကတဏှာမဟုတ်ဘူးရူပါယုံသည်တဏှာတီးရာတဏှာဖြစ်ရာကဲသူ့နှစ်သက်သဘောကျနေတဲ့အချိန်ကမှဘာဖြစ်တော့ကဲဒါကြောင့်မလို့ဒီလူတယောက်ပဲဒီလူကိုသဘောကျနေတဲ့အချိန်ကကြလို့ရှိရင်တဏှာဖြစ်တယ်သူ့သဘောမကျတဲ့အချိန်ကကြလို့ရှိရင်ဘာဖြစ်တော့တဏှာဖြစ်သေးလားဒေါသတော့ဖြစ်သေးနော်သဘောကျနေတဲ့အချိန်ကမှတဏှာဒေါသမဖြစ်တဲ့ချိန်တဏှာမရှိဘူးဒါကြောင့်ရူပယုံသည်တဏှာမဟုတ်ဘူးရူပယုံသည်တဏှာဖြစ်ရာတဏှာတီးရာဒီလိုနော်ကဲတဏှာဖြစ်တဲ့နေရာတဏှာတည်တဲ့နေရာသိပြီဆိုလို့ရှိရင်တဏှာပယ်နိုင်ဖို့နည်းနည်းနှိစပ်ပြီပေါ့မျက်စိနားနှာခေါင်းလျှာကိုယ်စိတ်သည်တဏှာဖြစ်တဲ့နေရာစင်းမျိုးစုံအတန်မျိုးစုံအနတ်မျိုးစုံအယတာမျိုးစုံထိတွေ့မျိုးစုံအတွေ့အကြံမျိုးစုံသည်တဏှာဖြစ်တဲ့နေရာဒီလိုမှလားအခုဟေမကမြတ်စွာဘုရားတဲ့ဘုရားတပည့်တော်ဒီတဏှာကိုပယ်သနိုင်ကြောင်းဖြစ်တဲ့တရားဓမ္မတွေကိုသိကျင်ပါတယ်ဆိုတော့ဟေမကဒီလောကမှာနှစ်သက်မြတ်လို့အပ်တဲ့အစင်းအတန်အစရှိတဲ့အာယုံ6ပါးလို့ပေါ်မှာလူကျင်တက်မှတ်မှုတွေကင်းတဲ့နိဗ္ဗာန်ဆိုတာရှိတယ်လူကျင်တက်မှတ်မှုတွေဘယ်ချိန်ကြမှာကင်းတော့နိဗ္ဗာန်ရောက်မှတဏှာကင်းတာနိဗ္ဗာန်မရောက်သေးတဲ့သူတွေကနိဗ္ဗာန်ကိုမျက်မှောက်မပြုနိုင်သေးတဲ့သူတွေမဉ္ဇဉ်ဖွဉ္ဇဉ်နဲ့နိဗ္ဗာန်အာယုံမပြုနိုင်သေးတဲ့သူတွေတဏှာကင်းလားဒါကြောင့်သူငါတာမန်လူတွေမှာဘာရှိနေတော့အဲ့တဏှာကိုဘာလုပ်ရမှာပယ်ရမှာတဏှာပယ်တဲ့နေရာမှာဟေမကသိတယ်တတိရှိရမယ်နော်တတိထားပြီးတော့တတိနဲ့ရှင်ပြီးတော့ကြင့်ကြံမယ်ဆိုလို့ရှိရင်ဟေမကထိုနိဗ္ဗာန်ကိုသိမြင်၍အမြဲတမ်းတတိနဲ့ရှင်ကမျက်မှောက်ဘဝ၌ပင်ငြိမ်းအေးသောပုဂ္ဂိုလ်တို့သည်ကံကြီးတွေ့တာမှုကိုလော်မြောက်နိုင်ကြလေကုန်၏နိဗ္ဗာန်ကိုသိမြင်မယ်အမြဲတမ်းလေတတိနဲ့ရှင်နေမယ်
မြန်မာဘဝမှာလည်းပဲကိလေသာတွေငြိမ်းအေးမယ်ဆိုတဲ့ပုဂ္ဂိုလ်သည်ကန့်ကြီးတွေ့တာမှုတွေလွန်မြောက်သွားလိမ့်မယ်ကဲဒီတော့ကန့်ကြီးတွေ့တာမှုတွေလွန်မြောက်သွားဖို့ဆိုရင်ဘုန်းကြီးတို့တစ်အချက်ဘာနဲ့ရှင်းရမှာတော့ကဲသတိနဲ့ရှင်းနေရင်တဏှာဝင်လို့ရလားအဲ့ဒါပဲမျက်စိကိုตายရတော့မယ်ဆိုလို့ရှိရင်ဟာตายရစရာမဟုတ်ဘူးဒီခန္ဓာကိုယ်ဒီဘုန်းကြီးတို့သုဘခန္ဓာလားအသုဘခန္ဓာအဲ့လိုလေးသာမြင်ကြည့်လိုက်ဒီမျက်လုံးနှစ်သက်တယ်ဆိုလို့ရှိရင်မျက်လုံးဖောက်ထုတ်ကြည့်လိုက်ပေါ့ဖောက်ထုတ်ပြီးတော့အရှိမှခြားတာသွေးရဲတန်ရဲနဲ့မျက်စိနှစ်သက်စရာရှိသေးလားမရှိတော့ဘူးနော်အသုဘမြင်သွားတယ်ဒီပေါ်မှာတဏှာကိုပယ်တတ်နိုင်တဲ့ပုဂ္ဂိုလ်မြင်တိုင်းကြားတိုင်းမှလည်းပဲတတိနဲ့ရှင်နေတဲ့ပုဂ္ဂိုလ်ဘာနဲ့ရှင်မေကဲယောဂီတွေခုဘာနဲ့ရှင်နေလဲတတိနဲ့ရှင်နေရတယ်မြင်ရကြားရထိရနားရစားရသိရအားလုံးမှဘာရှင်ရမှာကဲတရားကျင့်နေဆိုတာတတိနဲ့ရှင်ပြီးတော့နေလိုက်တာအမြဲတမ်းဘာရှိနေရမယ်တတိရှိနေမယ်ဆိုလို့ရှိရင်ကန့်ညိတွေ့တာမှုတွေပယ်နိုင်လိမ့်မယ်တဲ့နော်အမြဲတမ်းတတိနဲ့ရှင်ပြီးတော့နေမယ်ဆိုရင်နိဗ္ဗာန်ကိုသိမြင်၍အမြဲတမ်းတတိနဲ့ရှင်ကမြတ်မောဘဝ၌ပင်ငြိမ်းအေးနေသောပုဂ္ဂိုလ်တို့သည်ဒီလက်ရှိဘဝမှာပဲငြိမ်းအေးနေမယ်ငြိမ်းအေးတယ်ဆိုတာသိပြီးသားပါဘာပေမှကိလေသာပေမှာပူပန်အောင်ပူလောင်အောင်နှိပ်စက်ညှင်းဆဲနေတာအမြဲတမ်းပူနေခိုင်းတာသည်ဘယ်လိုလဲကိလေသာကဲကိလေသာရှိတဲ့ပုဂ္ဂိုလ်ဒီကန့်ညိနေမှာပေါ့ကိလေသာမရှိတဲ့ပုဂ္ဂိုလ်တွေကန့်ညိနေအောင်မလားဒါပဲတဏှာပေကြောင်းတရားခေါ်မှာဆိုတော့ဘုရားခေါ်လိုက်တဲ့လူရင်းကဘုန်းကြီးတို့ပြိဿရေတတိနဲ့ရှင်နေလို့ပြောလိုက်တာပဲနော်ကာယ ानु ပတနာသတိပဋ္ဌာန်ဝေဒနာ ानु ပတနာသတိပဋ္ဌာန်စိတ်တ ानु ပတနာသတိပဋ္ဌာန်ဓမ္မ ानु ပတနာသတိပဋ္ဌာန်သတိပဋ္ဌာန်တစ်မျိုးမျိုးနဲ့သတိထားနေတဲ့ပုဂ္ဂိုလ်သည်တဏှာကိုပယ်နိုင်လိမ့်မယ်ကန့်ညိတွေ့တာမှုတွေကိုခွာထုတ်နိုင်လိမ့်မယ်ဟုတ်ပြီလားကဲမခွာထုတ်နိုင်လို့ရှိရင်ချမ်းသာမှာလားဆင်းရဲမှာကန့်နေလို့ရှိရင်ဘာဖြစ်မလို့ဆင်းရဲမှာပဲညှိနေရင်ဆင်းရဲမှာကန့်ညိမှုတွေကိုပယ်ခွာလိုက်တဲ့ပုဂ္ဂိုလ်သည်တဲ့ငြိမ်းအေးနေပါလိမ့်မယ်အမြဲတမ်းသတိနဲ့ရှင်ကကိလေသာငြိမ်းနေတဲ့ပုဂ္ဂိုလ်တွေသည်ကန့်ညိမှုတွေကိုပယ်နိုင်တဲ့တဏှာကိုပယ်နိုင်တယ်တဏှာပေကြောင်းတရားဖျားပြောလိုက်တော့ရှင်းရှင်းလေးရဲ့ဘုန်းကြီးတို့ကိုလုံနေတဲ့တရားသည်ဘာပေကြောင်းကဲအခုယောဂီတွေကျင့်နေတာလေဘာပေကြောင်းတဏှာပေကြောင်းပဲအဲ့ဒါကြောင့်မြင်တိုင်းမှာမျက်စိကိုလည်းရုပ်လို့ရှုတယ်မြင်ရတာကိုလည်းရုပ်လို့ရှုတယ်ကြားလိုက်တဲ့အချိန်ကမှကြားတတ်တဲ့နားရုပ်လို့ရှုတယ်ကြားရတဲ့အသံတွေရုပ်လို့ရှုတယ်နမ်းရှုတဲ့အချိန်ကမှအနာမျိုးစုံကိုရှုနေတယ်နမ်းရှုတတ်တဲ့နှာခေါင်းလည်းရှုနေစားတော့တဲ့အချိန်ကမှအရသာမျိုးစုံကိုလည်းရုပ်လို့ရှုတယ်အရသာကိုခံယူတတ်တဲ့ရှားကိုလည်းရုပ်လို့ရှုတယ်ထိတွေ့ချိန်မှာထိတွေ့လာတဲ့ပြင်းပအရာဝတ္ထုအလုံးကိုလည်းရုပ်လို့ရှုတယ်ထိတွေ့ခံရတဲ့ဒီခန္ဓာကိုယ်ကိုလည်းရုပ်လို့ရှုတယ်ကဲရှုနေတယ်ဆိုတာဒီဘာနဲ့ရှုနေတာလို့တတိနဲ့ရှုနေတာပဲကိုယ်စိတ်နှစ်ပါးတတိထားတယ်လို့ဘုန်းကြီးတို့ဓမ္မနုပဒနာကိုတော့အကျဉ်းဆုံးနည်းနဲ့အတူဆုံးစကားလုံးနဲ့ပြောခြင်းတယ်ပေါ့ဓမ္မနုပဒနာရှုနေတယ်ဆိုတာဒီဘာကိုတတိထားဆိုကိုယ်စိတ်နှစ်ပါးတတိထားရှုပွားတဏှာပယ်နိုင်သည်ကိုယ်စိတ်နှစ်ပါးတတိထားရှုပွားတဏှာပယ်နိုင်သည်ကိုယ်စိတ်နှစ်ပါးတတိထားရှုပွားတဏှာပယ်နိုင်သည်မြင်တဲ့ချိန်ကမှလည်းပဲသိလိုက်ချိန်မှမြင်သည့်စိတ်ကိုဘယ်လိုရှုမယ်
နာလို့ရှုမယ်ကြားရတဲ့အချိန်ကမှဘာသာမေးလို့သိလိုက်တာကိုနာလို့ရှုမယ်ကဲအဲ့ဒီလိုရှုနိုင်ဖို့အတွက်ဒီအရေးတကြီးအရေးကြီးဆုံးနေနဲ့လိုအပ်တာဘာလို့တတိလိုတာပဲနော်တတိလစ်သွားတာနဲ့တပြိုင်နဲ့ယောဂီပုဂ္ဂိုလ်တွေမှာဘာဝင်လာမှာတဏှာဝင်မှာကိလေသာဝင်မှာပဲတတိလွတ်သွားတာနဲ့ကန့်ညှိမှုတွေဖြစ်သွားမှာတတိလွတ်တာနဲ့ကတ်သွားလိမ့်မယ်ကိုကတ်ချင်တာလားခွာချင်တာခွာချင်ရင်ဘာနဲ့ခွာတတိနဲ့ခွာတတိနဲ့မခွာရင်တဏှာဘာလို့ထားကတ်ထားလိမ့်မယ်တဏှာနဲ့ကတ်ထားတဲ့ပုဂ္ဂိုလ်ဒီလွတ်လပ်မှုတွေလွတ်မြောက်မှုတွေရအောင်မလားကဲသူကတ်ထားတယ်ဆိုတာဘုန်းကြီးတို့ဘယ်ထဲမှာကတ်ထားတာတော့ကိလေသာထဲမှာကာမဂုဏ်ထဲမှာကတ်ထားတာအပူထဲမှာကတ်ထားတယ်ဆိုတော့ဤငြိမ်းချမ်းသာမှုရပါမလားအေးအဲ့တော့ငြိမ်းရင်နေတဲ့ပုဂ္ဂိုလ်တတိနဲ့ရှင်ကအစင်းအတန်စားရှိတာတွေကိုရှုမှတ်နေနိုင်တဲ့ပုဂ္ဂိုလ်သည်ကံကြီးမှုတွေကိုလည်းပယ်နိုင်ပါလိမ့်မယ်တဏှာကိုလည်းပယ်နိုင်လိမ့်မယ်ဟေမကလူလင်ကမေခွန်းတစ်ခုပဲမေးတဏှာပေကြောင်းတရားပေါ်လူရင်ထိထိမိမိသူမေးလိုက်တယ်မြတ်စွာဘုရားကလည်းဖြေကြားလိုက်ဒီဖြေစကားဆုံးတဲ့ချိန်ကမှဟေမကလူလင်နဲ့တကွသူ့ရဲ့တပြည့်တစ်ထောင်တရားဓမ္မသိမြင်ပြီးတော့တရားရသွားရှေ့အောင်မြောက်ပေါ့ကိုယောက်မြောက်မေခွန်မေးလျှောက်တဲ့သူကတောတရားလူလင်နော်ကိုယောက်မြောက်ရှင်ဘုရားတဲ့ဘုရားတပည့်တော်လည်းပဲမင်းမြန်လျှောက်ထားခြင်းပါတယ်ဘုရားတဲ့မြတ်စွာဘုရားကိလေသာကာမလည်းမကိန်းအောင်တဲမမှုတဏှာလည်းမရှိသည့်အပြင်သို့လောတွေးတော်မှုဝိသိကိစ္စကိုကျော်လွန်ပြီးသောပုဂ္ဂိုလ်အားမြည်သောလွန်မြောက်မှုဝိမောက္ခကိုအလိုရှိအပ်ပါသနည်းမြတ်စွာဘုရားတော့သူတို့ကတယောက်မေးနေတဲ့ချိန်ခါမှာကြံတဲ့သူတွေကလည်းနာယူနေကြတာပဲနောက်ထောင်နေကြတာပဲခုမေခွန်ဘုန်းကြီးတို့ရှေ့ရောက်မြောက်ပြီးသွားပြီဆိုတော့ဒီမှာပထမပိုင်းသူတို့မေးတော့ကတော့တဏှာတို့ကိလေသာတို့နားလေတဲ့အသုံးနှုန်းမျိုးမပါအောင်အခုနောက်ပိုင်းမေးလျှောက်တဲ့သူတွေကရှေ့ပိုင်းကမြတ်စွာဘုရားခေါ်သွားတဲ့တရားဓမ္မတွေကိုသူတို့လေနာကြားထားရတော့နာရင်နဲ့တရားမသိသေးတော့မှထိုက်သလောက်တော့နားလေနေကြအဲ့ဒါကြောင့်ဒီမှာတောတရားလူလင်ကကိလေသာကာမလည်းမကိန်းအောင်တမမှုတဏှာလည်းမရှိတဲ့အပြင်သို့လောတွေးတော်ယုံမှမှုဝိသိကိစ္စကိုကျော်လွန်ပြီးသောပုဂ္ဂိုလ်အားအဘယ်သို့သောလွန်မြောက်မှုဝိမောက္ခကိုအလိုရှိအပ်ပါသနည်းမြတ်စွာဘုရားဝိမောက္ခဆိုတာလွန်မြောက်မှုဘယ်ကနေလွတ်သွားတော့ကာမဂုဏ်တွေကနေလေလွန်မြောက်သွားတယ်ကိလေသာတွေကနေလေပဲလွန်မြောက်သွားတာကိုဘာခေါ်လဲလွန်မြောက်မှုလွတ်လပ်ရေးရတယ်ဆိုတာအဲ့ဒါပဲကိလေသာတွေကနေလွတ်လပ်သွားတယ်ကာမဂုဏ်တွေကနေလေလွတ်လပ်သွားတယ်အနှောင်ဖွဲ့တွေကနေလေလွတ်လပ်သွားတယ်ကဲသူ့ကိုချုပ်ထားနှောင်ထားတာတွေရှိသေးလားကဲဆွဲထားဆောင်ထားတာတွေရှိသေးလားကဲအခုတပည့်တော်ဘုန်းကြီးတို့တရားကျင့်တဲ့ချိန်ကမှယောဂီတွေလျှောက်တယ်တပည့်တော်တို့တော့တရားတော်ကျင့်နေပါလေနောက်ကပြန်ဆွဲနေတော့ပြန်ပါသွားတယ်ဖေရလို့မပြောဘူးလားကဲလွတ်လပ်သွားတဲ့ပုဂ္ဂိုလ်ဆွဲလို့ရသေးလားမရတော့ဘူးဆွဲလို့မရတော့တဲ့သူကိုကြတော့မှလွတ်မြောက်တယ်လို့ခေါ်တာပေါ့အခုကိလေသာကာမလည်းမကိန်းအောင်တော့ဘူးကိလေသာကာမလည်းမကိန်းအောင်တော့ဘူးဆိုတော့ကိလေသာမရှိတဲ့ပုဂ္ဂိုလ်သည်လွတ်လပ်တဲ့သူလားမလွတ်လပ်တဲ့သူလားသိကြတယ်နော်ကိလေသာမရှိရင်ဘာဖြစ်သွားတော့အခုမလွတ်လပ်တာဘာကြောင့်ကိလေသာကြောင့်မလွတ်လပ်နိုင်ဘူးကိုလှုပ်ချင်တိုင်းလှုပ်လို့ရလားသွားချင်တိုင်းသွားလို့ရလားကျင့်ချင်တိုင်းကျင့်လို့ရလားမရဘူးနော်ကျင့်တော့ကျင့်ချင်တယ်တပည့်တော်တို့
ဘာကိစ္စလေးရှိသေးလို့ဘာအလုပ်လေးရှိသေးလို့ဘယ်ရေးလေးပေါ်နေလို့ဆိုပြီးတော့ဖြစ်နေရတာဒီဘာကြောင့်တော့ကိလေသာကြောင့်မလွတ်လပ်ဘူးကိလေသာလည်းပဲမရှိတော့ဘူးတဲ့တမမှုတဏှာလေးပဲမရှိတော့ဘူးကတဏှာလိုချင်နှစ်သက်မှုတည်လည်းပဲဘုန်းကြီးတို့ပြိဿကြီးအနှောင်ဖွဲ့ပဲတုံနှောင်ပဲတဏှာရှိနေတဲ့ပုဂ္ဂိုလ်ကိုလွတ်လပ်သူလို့ပြောမလားမလွတ်လပ်သူလို့ပြောမလားတဏှာရှိတဲ့သူကလည်းပဲမလွတ်လပ်ဘူးတာဝန်တွေရှိသေးတယ်ဝတ္တရားတွေရှိသေးတယ်ဘာတော့အဲ့ဒါတဏှာတော့ဒါတွေနဲ့ချီနှောင်လာတဲ့အခါမှာကျင့်ရင်တိုင်းမကျင့်နိုင်ဘူးလှုပ်ချင်တိုင်းမလှုပ်နိုင်ဘူးကုသိုလ်ကောင်းမှုမှန်သိပင်သိတော်လေးပဲအာပန္တယလွတ်လွတ်လပ်လပ်မလုံနိုင်ဘူးတဲ့အဲ့ဒီတဏှာကိုပယ်ထားပြီးပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်သည်လွတ်လပ်သူလားမလွတ်လပ်သူလားကဲကိလေသာပယ်ထားတဲ့သူကလည်းပဲလွတ်လပ်သူတဏှာပယ်ထားတဲ့သူကလည်းလွတ်လပ်သူနောက်တစ်ခါသူပြောတဲ့စကားမှာကြည့်သို့လောတွေးတော်ယုံမှန်းမှုတန်တရားဝိသိကိစ္စဒီလိုလားဟိုလိုလားလို့အတွေးတွေများနေမသိမကြမရေမရာဖြစ်နေတဲ့ပုဂ္ဂိုလ်ကလည်းပဲမလွတ်လပ်နိုင်ဘူးပေါ့ဝိသိကိစ္စကိုပယ်ခွာနိုင်ပြီဆိုတဲ့ပုဂ္ဂိုလ်သည်လွတ်လပ်သူစည်းရင်ထဲမှာမပါဘူးလားလွတ်မြောက်သွားပြီသူကလည်းပဲလွတ်မြောက်သွားပြီနော်ဟိုလိုဒီလိုလုံးနေတဲ့ပုဂ္ဂိုလ်တွေမလွတ်မြောက်နိုင်ဘူးဒီလိုလားဟိုလိုလားနဲ့ဒီလိုကြည့်ရကောင်းတော့ဟိုလိုကြည့်ရကောင်းတော့နောက်ဘယ်နည်းနဲ့ကြည့်ရမလဲဘာလုပ်ရမလဲပေါ့တရားပဲမှတ်နေရမလားဖျားပဲရှိခိုးနေရမလားဘယ်ဟာပဲလုပ်နေရမလဲပေါ့အဲ့ဒီလိုမျိုးဝိသိကိစ္စတွေရှိနေတဲ့ပုဂ္ဂိုလ်ကလည်းမလွတ်လပ်ဘူးဆိုတော့အခုသို့လောတွေးတော်ယုံမှမှုဝိသိကိစ္စကိုလည်းဘာလုပ်လိုက်ပြီလဲပယ်လိုက်ပြီဘယ်နှမျိုးပယ်တာတစ်ကဘာပယ်တော့ကိလေသာကိုလည်းပယ်ထားတယ်တဏှာကိုလည်းပယ်ထားတယ်ကိလေသာကာမလည်းပဲမကိန်းအောင်ဘူးတဲ့တဏှာကိုလည်းပယ်ထားလို့မရှိဘူးတဲ့သို့လောတွေးတော်ယုံမှမှုဝိသိကိစ္စကိုလည်းကျော်လွန်သွားပြီဆိုတဲ့ပုဂ္ဂိုလ်သည်ထပ်ပြီးတော့လွတ်လပ်เสียလိုသေးလားအေးအဲ့ဒါကိုသူမေးတာနော်ထပ်ပြီးတော့လွတ်လပ်เสียရှိသေးသလားဖေ။တဲ့လွန်မြောက်မှုဝိမောက္ခကိုလိုရှိရပါသလဲမြတ်စွာဘုရားဘယ်သို့သောဝိမောက္ခမျိုးကိုလိုပါသေးသလဲမြတ်စွာဘုရားတောတရားတဲ့အဲ့ဒီလိုပုဂ္ဂိုလ်အားတခြားတစ်ပါးသောလွန်မြောက်မှုဝိမောက္ခမလိုအပ်တော့ဘူးထပ်ပြီးတော့လွတ်လပ်เสียသူ့မှာမရှိတော့ဘူးဘုန်းကြီးတို့လွတ်လပ်အောင်လုပ်ရမယ်လွတ်လပ်ရရအောင်လို့ပယ်ရမှာတည်သည်ကိလေသာကာမတဏှာဝိသိကိစ္စဟုတ်ပြီလားကဲဒီသုံးမျိုးမရှိတဲ့ပုဂ္ဂိုလ်သူ့မှာတခြားထပ်ပြီးတော့ကိုလွတ်မြောက်အောင်လုပ်เสียလိုသေးလားလွတ်မြောက်သွားပြီလွတ်မြောက်ပြီးတဲ့ပုဂ္ဂိုလ်ဖြစ်နေဒါကြောင့်မြတ်စွာဘုရားကတောတရားတဲ့အဲ့ဒီပုဂ္ဂိုလ်ဒီတခြားလွတ်မြောက်မှုမျိုးမလိုတော့ပါဘူးအဲ့လိုဆိုလို့ရှိရင်ဘုရားတဲ့တပည့်တော်ထပ်ပြီးတော့မေးလျှောက်ခြင်းပါလေအဲ့ဒီလိုပုဂ္ဂိုလ်မျိုးသည်တောင်းတမှုကင်းသွားပါပြီလားဒါမှမဟုတ်လို့ရှိရင်တောင်းတမှုရှိပါသေးသလားမြတ်စွာဘုရားကဲကိလေသာကာမကနေလည်းလွတ်လပ်သွားပြီတဏှာကလည်းလွတ်လပ်သွားပြီဝိသိကိစ္စကနေလည်းလွတ်လပ်သွားပြီဆိုတဲ့ပုဂ္ဂိုလ်တောင်းတမှုကင်းသလားတောင်းတမှုရှိသေးလားဟုတ်ပြီနော်ကိုယ်တိုင်ဘုန်းကြီးတို့ဖြေလို့ရပြီမြတ်စွာဘုရားလည်းဒီတိုင်းဖြေတာပဲအဲ့ဒီပုဂ္ဂိုလ်မျိုးတောင်းတမှုရှိသေးသလားဆိုလို့ရှိရင်ဘုန်းကြီးတို့ဘယ်လိုဖြေမလို့မရှိဘူးလို့ပဲဖြေရမှာပေါ့နော်မြတ်စွာဘုရားအဲ့ဒီပုဂ္ဂိုလ်တို့သည်တဲ့ဒီလိုပုဂ္ဂိုလ်မျိုးသည်ပညာရှိသူဖြစ်ပါသလားဒါမှမဟုတ်ရင်လည်းပညာဖြစ်ကြံစီတတ်သူဖြစ်ပါသလားမြတ်စွာဘုရားလွတ်မြောက်သွားတဲ့ပုဂ္ဂိုလ်လွတ်လပ်နေတဲ့ပုဂ္ဂိုလ်သည်ပညာရှိသူလားပညာနဲ့ကြံစီတတ်သူလားဆိုတော့ရွေးကြည့်ပညာရှိသူလားပညာနဲ့ကြံစီတတ်သူလားပညာရှိသူ
ကြံစီတတ်တယ်ဆိုတာဒီမရှိသေးဘူးပညာဘလို့ရအောင်စဉ်းစားနေတဲ့အဆင့်မရှိသေးဒီကိလေသာကာမဂုဏ်တွေကိုလည်းပယ်ပြီးပြီတွေ့တာတက်မဲ့တဲ့တဏှာကိုလည်းပယ်ပြီးပြီသို့လောတွေးတော်ယုံမှန်းမှုဝီစီကိစ္စကိုလည်းပယ်ရှားပြီးပြီဆိုတဲ့ပုဂ္ဂိုလ်သည်ကြံစီတဲ့အဆင့်တက်ကိုမသာသွားဘူးလားကဲပညာနဲ့ကြံစီသူမဟုတ်တော့ဘူးသူဘာဖြစ်သွားပြီတော့ပညာရှိသူဖြစ်သွားပြီဒေါရယထိုသောပုဂ္ဂိုလ်တို့သည်တဲ့တောင်းတမှုကင်းသူဖြစ်၏တောင်းတမှုရှိသူမဟုတ်တော့ပါဘူးထိုသူသည်ပညာရှိသူဖြစ်၏ပညာဖြင့်ကြံစီတတ်သူမဟုတ်တော့ပါဘူးအဲ့ဒီလိုကြောင်းကြံမှုကင်း၍ကာမ၌၎င်းဘဝ၌၎င်းတွေ့တာကံကြီးခြင်းမရှိသူကိုမုနီလို့ခေါ်ဆိုရပါလေကဲတရားဓမ္မသိမြင်တဲ့မုနီဆိုတာခုနကပြောခဲ့တဲ့ဘဝကာမဒီပေါ်မှာတောင်းတခြင်းမရှိတမ်းမဲ့ခြင်းမရှိတွေ့တာခြင်းတွေမရှိတော့ရင်လည်းသူဒီဘယ်စင်းနဲ့ဝင်သွားမယ်မုနီစရင်ဝင်ပါပြီကဲမုနီဆိုတာအရင်တုန်းကလည်းပဲသုံးနှုံးခဲ့တယ်အရင်ရက်တွေတုန်းကမိခေါ်နေမှလည်းပါခဲ့မုနီဆိုတာပါလေဖယားပါနော်အမိကံဖယားလားတကယ်ဖယားလားတကယ်ဖယားစစ်ဖယားမှန်ဖြစ်သွားပြီဘာကိုပယ်လိုက်တော့ကိလေသာကာမဂုဏ်တွေကိုလည်းပယ်လိုက်တယ်ဘဝတမန်မှုကိုလည်းပယ်လိုက်တယ်တောင်းတခြင်းလည်းကင်းနေတဲ့သူဖြစ်ပါလေကြောင်းကြခြင်းတွေလည်းကင်းနေတဲ့သူဖြစ်ပါလေတောင်းတခြင်းလည်းမရှိကြောင်းကြခြင်းလည်းမရှိတဲ့ပုဂ္ဂိုလ်သည်တရားရတဲ့ပုဂ္ဂိုလ်ဟုတ်ပြီလားတရားရတဲ့ပုဂ္ဂိုလ်ဆိုတာဘာနှစ်ခုကင်းသွားမလို့တောင်းတခြင်းနဲ့ကြောင်းကြခြင်းတောင်းတနေသေးတယ်ဘာဖြစ်ခြင်းသေးတယ်ဘာလိုခြင်းနေသေးတယ်ဆိုလို့ရှိရင်တရားရပြီလားမရတော့ဘူးမရသေးဘူးတောင်းတနေတဲ့ပုဂ္ဂိုလ်တရားရနိုင်မလားတောင်းတတယ်ဆိုတာဘာနဲ့တောင်းတာတဏှာနဲ့နောက်ဘဝကာမတောင်းတနေကြောင်းကြတယ်ဆိုတာဒီဘုန်းကြီးတို့ဘာနဲ့ကြောင်းကြနေတာတော့ဒေါသပဲကြောင်းကြတယ်ပူပန်တယ်ဆိုတဲ့စိတ်သည်ဒေါသတောင်းတခြင်းလေကင်းကြောင်းကြခြင်းလေကင်းသူမှသာလျင်တကယ်တရားရှိသူတကယ်တရားရသူဟုတ်ပြီလားတော့တရားရတယ်တရားရှိတယ်ဆိုပြီးတော့တောင်းတနေကြောင်းကြနေတဲ့ပုဂ္ဂိုလ်ဟုတ်ရဲ့လားကဲယောဂီတွေကိုယ့်ဟာကိုယ်ပြန်စစ်ကြည့်ငါတို့တရားဘယ်လောက်တက်လာသလဲကိုတရားအထုတ်တာဘယ်လောက်ရလာသလဲဆိုတာတောင်းတခြင်းကြောင်းကြခြင်းတွေဘယ်လောက်ကင်းသွားသလဲဆိုတာ ਨੇ တိုင်းတာလို့မရဘူးလားတော့တောင်းနေသေးတယ်တနေသေးတယ်ဆိုလို့ရှိရင်တော့မဟုတ်သေးဘူးကြောင်းကြနေသေးတယ်ဆိုလို့ရှိရင်မဟုတ်သေးဘူးတောင်းတခြင်းကြောင်းကြခြင်းတွေကင်းမှတောရိယာကိုမြတ်စွာဘုရားဖြေပြလိုက်တယ်သူမေးတဲ့မေခွန်းပေါ့ဒီမေခွန်းဖြေလိုက်တော့လေတောရိယာနဲ့သူတပြေတထောင်တို့သည်တဲ့ဘုရားမြတ်စွာဖြေကြတဲ့ဖြေစကားအဆုံးမှာတရားဓမ္မသိမြင်သွားကြအလုံးဘာဝရီယသိကြီးရဲ့တပြေဘယ်နှယောက်အလုံးပေါင်းဟာ16ယောက်သူတပြေတထောင်စီဆိုတော့ပြိဿကဘယ်လောက်ရှိ16000နဲ့16ယောက်ဓမ္မမြင်ရတဲ့နတ်မြမပရိသတ်တွေဟာဒီပါဠိယနာဝက်တရားတော်ကိုနာယူနေကြတဲ့ပရိသတ်တွေသည်ယူဇနာပေါင်း16ယူဇနာရှိတယ်။နောက်ရာဇဂျိုဘာဘာဒနာနကောမှာဘုရားဟောနေတဲ့အချိန်မှာတရားနာကြတဲ့ပရိသတ်တွေလူက16000နဲ့16ယောက်နတ်မြမတွေက16ယူဇနာနေတဲ့ပရိသတ်မဟုတ်အဲ့ဒီထဲမှာဘုန်းကြီးတို့နတ်မင်းကြီးတွေလည်းပါတယ်ပေါ့နတ်မင်းကြီးတွေလည်းတရားနာနေကြဒါကြောင့်ဒေါနနာမတာပါရယနာဝက်တရားတော်ကိုရွတ်ဆိုနေတော့ဒီရွတ်ဆိုတဲ့အတန်ကိုကြားတဲ့နတ်မင်းကြီးကဝတ္တဝနတ်မင်းကြီးကအရှင်မတဲ့ဒေါနနာမတာကိုအရှင်မရွတ်ဆိုနေတဲ့ပါရယနာဝက်သုတ်တန်တရားဟာဘုရားရှင်ကိုယ်တော်မြတ်ကြီးဟောစဉ်တုန်းက
နာရတဲ့အတိုင်းပဲတဲ့တီဤတလုံးတောင်မှမလွယ်ဘူးနော်စကလုံးလေးတလုံးတောင်မှလွယ်မသွားသူကိုယ်တိုင်ဘုရားရှင်ကိုယ်တော်မြတ်ကြီးဒီပါရဏသုတ်တံကိုဟောတဲ့အချိန်ဒီရဇဂိုက1016ယူဇနာတိုင်းတာရှိတဲ့ပရိသတ်ထဲမှာနာမည်ကြီးမပါဘူးလားနော်ဒီနာမည်ကြီးနာခဲ့တဲ့အချိန်ဒေါနန္ဒမာတာရွတ်ဆိုနေတာကိုသွားရင်လာရင်နဲ့ကြားလို့သူနားထောင်တဲ့အချိန်တရားသံလေးတူတူပဲတဲ့ပုဋ္ဌိပုံမှန်ကစအကုန်တူတယ်ပေါ့ဘာတစ်လုံးမှလွဲချော်မသွားဘူးပေါ့သဘောကျလွန်းလို့အဲ့ဒါလက်ဆောင်ပေးသွားတယ်ဒေါနန္ဒမာတာရဲ့စဘာကြီးတွေအမြဲတမ်းစဘာတွေပြည့်နေပါစေဆိုပြီးတော့ဝတ္တဝနာမင်းကြီးကစုပေးသွားတယ်အမြဲတမ်းဘလောက်ယူဘလောက်သုံးကြီးတဲ့စဘာတွေရော့မသွားအောင်ဒီစုကိုနာမင်းကြီးပေးတဲ့စုဒေါနန္ဒမာတာရခဲ့ဘူးတယ်ပေါ့ကဲဒီမှာပါရဏဝက်တီစိတ်ဝင်စားစရာဘလောက်ကောင်းတယ်လို့ကြည့်တူးစီတယောက်စီဘာဝရီပုံနာကြီးရဲ့တပြည့်တွေမေးကြတဲ့မေကွန်းသည်ဘာကိုဥတီနေသလဲနိဗ္ဗာန်ကိုဥတီတယ်နိဗ္ဗာန်ကတ္တဖက်ပေါ်ကိုတက်လှမ်းကြောင်းတရားနိဗ္ဗာန်ဆိုတာဒီတန်ត្រာရဲ့ဟိုဘက်ကန်းဒီဘက်ကန်းကဘာလို့တန်တရားဟိုဘက်ကန်းကနိဗ္ဗာန်ကဲနိဗ္ဗာန်ရောက်ကြောင်းတရားတွေကိုတက်ရိုက်မေးတယ်ပြောလို့ရှိရင်ဘုန်းကြီးတို့သီလသမာဓိတောင်မပါဘူးသူတို့မေးတဲ့မေခွန်းတွေဒီပညာနဲ့သက်ဆိုင်တဲ့မေခွန်းတွေနောက်ဆုံးဝိပဿနာရှုပွားနည်းသက်ပဲလို့ပြောရင်တော့ရတယ်ပေါ့ဒီထဲမှာအလှူဒါနကြောင်းမေးတာတို့သီလကြောင်းမေးတာတို့ပါရဲ့လားမပါဘူးတိုက်ရိုက်ပါကြောင်းမေးတော့တရားရကြောင်းနိဗ္ဗာန်ရောက်ကြောင်းလေနောက်တစ်ယောက်တောတရားလူလင်မေးပြီးတဲ့အချိန်ခါမှာကပ္ပလူလင်ကလည်းပဲမေးလျှောက်တယ်ပေါ့ရှင်ဘုရားဘေးရန်အန္တရာယ်များလာတဲ့ဩဃအလေးပြတန်တရားလေမှာအိုခြင်းသေးခြင်းတို့နှိမ့်ဆက်ခံရတဲ့တတ္တဝါတို့ရဲ့အာထာမိခိုရာတရားကိုဟောကြားဆုံးမတော်မူပါမြတ်စွာဘုရားဩဃလေးပြတန်တရားရဲ့အလယ်မှာနေပြီးတော့အိုခြင်းနာခြင်းသေခြင်းတွေနှိမ့်ဆက်ခံရတဲ့သူတွေကဲတန်တရားထဲမှာနေတဲ့သူတွေသည်ဒုက္ခခံရတဲ့သူတွေနှိမ့်ဆက်ခံရတဲ့သူတွေပဲတန်တရားလည်နေတဲ့သူမှန်သမျှကိုအိုခြင်းတရားကလည်းနှိမ့်ဆက်တယ်နာခြင်းတရားကလည်းနှိမ့်ဆက်တယ်သေခြင်းတရားကလည်းနှိမ့်ဆက်တယ်ပေါ့ကဲဘုန်းကြီးတို့ပြိဿကောနှိမ့်ဆက်မခံရဘူးလားခံရတာပဲနှိမ့်ဆက်ခံရလို့တကြွနဲ့နော်အော်နေမြည်နေရတယ်ကဲပါယူပါပြောနေရတယ်မခံကြည့်မခံသာဒုက္ခတွေရောက်နေကြတယ်ရှင်ဘုရားဘေးရန်အန္တရာယ်များလာတဲ့ဩဃလေးပြတန်တရားအလယ်မှာနေပြီးတော့အိုခြင်းသေခြင်းတွေနှိမ့်ဆက်ခံရတဲ့တတ္တဝါတို့ရဲ့အာထာမိခိုရာကျုံးကိုဟောကြားတော်မူပါဗျာတဲ့ဩဃလေးပြတန်တရားဩဃလေးပြတန်တရားကိုသူကဘာနဲ့တင်စားလိုက်တော့ဆိုလို့ရှိရင်ပင်လေသမုတ်တရားနဲ့တင်စားတယ်ပေါ့တန်တရားသည်ပင်လေပြင်းတတ္တဝါဒီသည်ပင်လေပြင်းမှာကူးခတ်နေကြတဲ့သူတွေကပင်လေတဲ့ကူးနေတဲ့သူတွေဘာပင်လေတော့ဆိုလို့ရှိရင်တန်တရားပင်လေပြင်းပေါ့တဘွားကနေတဘွားတဘွားကနေတဘွားမဆုံးနိုင်မပြီးနိုင်အောင်တန်တရားလေနေကြတယ်ဆိုတာဒီတန်တရားရေပြင်းကျဲမှာကူးခတ်နေရတာကဲပင်လေထဲမှာကူးနေတဲ့လူတွေဘုန်းကြီးတို့ပြိဿကြီးခြေကုံလက်ပန်းကျဖို့မများဘူးလားကဲဟိုဘက်ကရောက်ဖို့နဲ့ခြေကုံလက်ပန်းကျပြီးတော့နစ်သွားဖို့ကသာအလေးတာတယ်နော်ကံကောင်းထောက်မှလို့ကျွန်းလေးပါလေးများတွေ့ရင်တော့ဖြစ်မိခိုအားထားစရာကျွန်းလေးပါလေးများတွေ့ရင်မြင်တော့ဖြစ်ကျွန်းပေါ်တက်နာရင်နည်းနည်းပါဖြစ်မှာတော့သက်သာမှာပေါ့
ကဲအဲ့လိုမှီစရာအားထားစရာမရှိဘူးဆိုလို့ရှိရင်တက်တာမှလားဒုက္ခရောက်မှာကဲဒုက္ခလည်းရောက်နေကြတယ်တဲ့ဘာတွေကနှိမ့်ဆက်နေတော့အိုခြင်းနာခြင်းသိခြင်းတွေကလည်းပဲနှိမ့်ဆက်နေတယ်ကဲကူးလဲကူးနေရသေးတယ်ဟိုဘက်ကရောက်ဖို့ဘေးကင်းရန်ကင်းအန္တရာယ်ကင်းတဲ့နေရာကိုရောက်ဖို့ဘေးရန်အန္တရာယ်များလာတဲ့ဩဃလေးပြတန်တရားတွင်မှာအိုခြင်းနာခြင်းတွေနှိမ့်ဆက်ခံရတဲ့သူတို့ရဲ့အာထာမိခိုရာကျွန်းကိုဟောကြားတော်မူပါမြတ်စွာဘုရားအာထာမိခိုရာပါလေကျွန်းနဲ့အမိတဟဲပြုစရာအာကိုရာဖြစ်တဲ့ကျွန်းဘာလေးဆိုတာကိုဘုရားတပည့်တော်သိကြပါတယ်ကဲသူမေးခွန်းကလည်းပဲဘုန်းကြီးတို့သိစရာကောင်းတယ်ပေါ့နော်ကိုလည်းပဲတန်တရားလေပြီးတော့တန်တရားထဲမှာအိုခြင်းနှိမ့်ဆက်ခံရနာခြင်းနှိမ့်ဆက်ခံရသိခြင်းနှိမ့်ဆက်ခံရတဲ့မနေဘူးလားကဲသက်သာနေလားဒုက္ခရောက်နေလားဘယ်ထဲမှာဒုက္ခရောက်နေတော့တန်တရားထဲမှာဒုက္ခရောက်တန်တရားလေရတဲ့အတွက်ကိုပဲဒုက္ခတွေရောက်နေကြတယ်ဒါတော်မှဘုန်းကြီးတို့စဉ်းစားကြည့်တယ်ဒုက္ခရောက်လို့ရောက်နေမှမသိတဲ့သူတွေမများဘူးလားခိုက်ဒုက္ခရောက်လို့ရောက်နေမှသိတဲ့သူတွေကဒုက္ခလွတ်ရလွတ်ကြောင်းလေးပါလိမ့်များရှာဖို့စိတ်ကူးသေးတယ်ပေါ့နော်နှိမ့်ဆက်ခံရတဲ့ဒုက္ခရောက်နေတယ်ဆိုတာကိုမသိတဲ့သူတွေပို့လို့မဆိုးဘူးလားအခုဒီလူလင်ကတော့သိတန်တရားမှာဘေးရန်အန္တရာယ်များတာကိုလည်းသိအိုခြင်းနာခြင်းတွေနှိမ့်ဆက်ခံရတာကိုလည်းသိအဲ့ဒါကြောင့်မို့လို့အာထာမိခိုရဘာများရှိပါသလဲအာထာစရာအာကိုစရာဘာများရှိပါသလဲဘုရားတပည့်တော်ကိုဟောကြားတော်မူပါဆိုတော့ကပ္ပါတဲ့ကြောင်းကြမှုဆွဲလမ်းမှုတွေကင်း၍အိုခြင်းသိခြင်းတို့ကုံရာကင်းရာချုပ်ရာငြိမ်းရာဖြစ်သောနိဗ္ဗာန်ကိုတတ္တဝါတို့ဤအာထာမိခိုရာကျွန်းဟူ၍ငါဘုရားရှင်ကိုယ်တော်မြတ်ကြီးဆိုတော်မူ၏နိဗ္ဗာန်သည်အာထာမိခိုရာကျွန်းအာထာမိခိုရာကျွန်းသည်ပဲနေရတော့ဆိုလိုတာဘုန်းကြီးတို့ပင်လေကူးတဲ့သူတွေကျွန်းပေါ်ရောက်မှအသက်ရှင်မယ်ပေါ့ကျွန်းပေါ်ရောက်မှဒုက္ခလွတ်မယ်ပေါ့သလုံးမဟုတ်လားကဲတန်တရားလည်နေတဲ့သူတွေလည်းပဲနိဗ္ဗာန်ရောက်မှသာဒုက္ခလွတ်မယ်နိဗ္ဗာန်မရောက်မချင်းဒီဒုက္ခတွေလွတ်မလားနိဗ္ဗာန်မရောက်မချင်းတန်တရားနဲ့နေမယ်ဆိုလို့ရှိရင်အိုခြင်းကလည်းဘာလုပ်နေမလို့နှိမ့်ဆက်မှာလူဘဝမှာရနေတဲ့အချိန်လူဖြစ်နေတဲ့အချိန်ကမှလည်းပဲအိုခြင်းနှိမ့်ဆက်ခံရတာပဲနာခြင်းနှိမ့်ဆက်ခံရတာပဲသိခြင်းနှိမ့်ဆက်ခံရတာပဲကုသိုလ်ကံတွေပြုပြီးတော့ကံကောင်းထောင်းမှစွာနဲ့နတ်ပြည်ရောက်တော့ဘုန်းကြီးတို့ပြိဿရေအဲ့ဒီဒုက္ခတွေလွတ်ရဲ့လားကဲသူလည်းပဲဒုက္ခနှိမ့်ဆက်ခံရသေးတာပဲစံချမ်းသာနဲ့နေပါတယ်ဆိုတဲ့ဗြဟ္မာကြီးတွေတောင်မှဒီဒုက္ခတွေလွတ်ရဲ့လားအာထာမိခိုရာသည်အိုခြင်းနာခြင်းသိခြင်းတို့ရဲ့ဂုံရာကင်းရာချုပ်ရာငြိမ်းရာဖြစ်တဲ့နိဗ္ဗာန်သာဖြစ်တယ်အာထာမိခိုရာသည်ဘယ်နေရာနိဗ္ဗာန်ပါနော်ကြောင်းကြမှုဆွဲလမ်းမှုများကင်း၍အိုခြင်းသိခြင်းတို့ဂုံရာဖြစ်သောနိဗ္ဗာန်ကိုတတ္တဝါတို့၏အာထာမိခိုရာကျွန်းဟူ၍ငါဘုရားရှင်ကိုယ်တော်မြတ်ကြီးဆိုတော်မူ၏ကြောင်းကြမှုတွေလည်းကင်းဆွဲလမ်းမှုတွေလည်းကင်းပြီးတော့တဏှာကိုလည်းပယ်နိုင်တဲ့နိဗ္ဗာန်ကိုရောက်မှသာလျှင်ဒီဒုက္ခတွေလွတ်ပါလိမ့်မယ်ကဲအခုဘုန်းကြီးတို့ခံရတဲ့ဒုက္ခမျိုးတွေနိဗ္ဗာန်ရောက်လို့ရှိသေးလားအဲ့ဒါကြောင့်မို့လို့နိဗ္ဗာန်ရောက်ကြောင်းတရားတွေကျင့်နေရတာပေါ့ဒုက္ခကြုံလေလေအဲ့ဒါငါတို့ဒီဒုက္ခတွေနိဗ္ဗာန်ရောက်မှလွတ်မယ်နိဗ္ဗာန်မရောက်မချင်းကျင့်ဖို့တို့သေးတယ်တလူလေးနှလုံးသွင်းနိုင်အောင်ပေါ့ကပ္ပကမေးတဲ့မိကုံဘုရားဖြေလိုက်တယ်မိခိုရာအားထရသည်နိဗ္ဗာန်မရှိကဲတခြားဘယ်နေရာရောက်ရောက်ဘယ်ကိုသွားသွားဒုက္ခလွတ်ရဲ့လားဘယ်နေရာရောက်ရောက်ဒုက္ခရှိနေတာပဲထိုနိဗ္ဗာန်ကိုသိမြင်၍မျက်မှောက်ဘဝ၌ပင်ငြိမ်းအေးပြီးသောသူတို့သည်မာနရဲ့အလိုကိုမလိုက်ပါရတော့ပါဘူးငြိမ်းအေးသွားပြီးနိဗ္ဗာန်ရောက်သွားပြီဆိုတဲ့ပုဂ္ဂိုလ်တွေဒီမာနလက်ကလွတ်မြောက်သွားတယ်
အခုမာနကအလိုဆန္ဒကိုလိုက်ပါနေရတယ်ဆိုတာမာနကိုမလှန်နိုင်ဘူးဖြစ်နေတယ်ပေါ့ဟုတ်ပြီလားကမာနကိုမလှန်နိုင်တဲ့အတွက်ကြောင့်မို့လို့မတော်လှန်နိုင်တဲ့အတွက်ကြောင့်မို့လို့လွတ်မြောက်မှုငြိမ်းအေးမှုတွေရလားအထာမိကိုရအစစ်သည်နိဗ္ဗာန်ကဲနိဗ္ဗာန်ရောက်ဖို့လည်းပဲဘုန်းကြီးတို့ဘာလို့ဖို့လိုသလဲဆိုတာလေးဖြည့်ကြည့်လိုက်ပေါ့ဘာလို့ဖို့လိုလုံးတရားဓမ္မကျင့်ဖို့အားထုတ်ဖို့မလိုဘူးလားဟုတ်ပြီလားကဲပင်လေတဲ့ကူးနေတဲ့သူကျွန်းလှမ်းမြင်နေရတယ်ဟောမှာကျွန်းကြီးရှိတယ်အဲ့ဒီကျွန်းပေါ်ရောက်လို့ရှိရင်တော့ဖြင့်ငါတို့အသက်ဘေးကလွတ်မှာပဲဟောဒီမှာကူးနေလို့ရှိရင်ဘေးရန်ဒီအန္တရာယ်တွေများတဲ့ကျွန်းပေါ်ရောက်မှသက်သာမှာပဲဆိုပြီးတော့ကျွန်းလှမ်းမြင်နေရပါမယ်လို့မကူးရင်ရောက်လာကိုတရားကျင့်တယ်ဆိုတာကူးနေတာပေါ့ဘယ်ရောက်အောင်ကူးနေတာနိဗ္ဗာန်ရောက်အောင်နော်ကူးနေချိန်ကမှလည်းပဲဘုန်းကြီးတို့ဘေးရန်အန္တရာယ်တွေရှိနေတဲ့ဒီဝဲဩကတန်တရားထဲမှာနေရသမျှကာလပတ်လုံးဒုက္ခဆိုတာမရှိဘူးလားငါတို့ကကျင့်နေတယ်ကျင့်နေတဲ့ပုဂ္ဂိုလ်တွေဒုက္ခလွတ်နေလိမ့်မယ်လို့မတွက်နဲ့ကျင့်နေတဲ့ပုဂ္ဂိုလ်တွေမှာလည်းဘာရှိနေမှာနော်ဒုက္ခရှိရင်းနဲ့ပဲဘာလုပ်နေရတာကျင့်နေရတာဒုက္ခရောက်အောင်ကျင့်တာလားဒုက္ခလွတ်အောင်ကျင့်တာကဲဒုက္ခလွတ်အောင်ကျင့်ကြံနိုင်လို့ကျွန်းပေါ်ရောက်သွားလို့ရှိရင်ဘေးကင်းရန်ကင်းအန္တရာယ်မကင်းဘူးလားဘေးကင်းရန်ကင်းအန္တရာယ်ကင်းတဲ့နိဗ္ဗာန်နော်အိုခြင်းနာခြင်းသိခြင်းတရားတွေကင်းတဲ့နိဗ္ဗာန်ကြောင်းကြမှုဆွဲလန်းမှုတွေကင်းတဲ့ဂုဏ်တဲ့သူတွေမှာတည်နိုင်မိနိုင်နေနိုင်တဲ့နိဗ္ဗာန်နိဗ္ဗာန်ကကြောင်းကြတတ်တဲ့သူတွေကိုလက်မခံဘူးဆွဲလန်းတတ်တဲ့သူတွေကိုလက်မခံဘူးတက်မဲ့မှုများတဲ့သူတွေကိုနိဗ္ဗာန်ကလက်မခံဘူးဟုတ်လားကဲကိုယ်မှာကြောင်းကြမှုတွေရှိနေလို့ရှိရင်နိဗ္ဗာန်သွားလို့ရလားကြောင်းကြမှုတွေရှိရင်ရောရလားတက်မဲ့မှုတွေရှိနေရောကိလေသာရှိနေရောမရဘူးဆိုတာနိဗ္ဗာန်ကလက်ခံနိုင်တဲ့သူတရားဖြစ်အောင်ကိုယ်အရေးချင်းကိုဖြည့်ပေါ့ကိုကျင့်နေတဲ့အာထုံနေတဲ့ရအောင်လည်းပဲကိုခံတဲ့လမ်းကိုလည်းသိနေပြီဘယ်သွားမယ်ဆိုတာလည်းပဲနားလည်နေပြီဆိုတော့လှုပ်เสียသည်ဒီအလုပ်ပဲအမြဲတမ်းသတိနဲ့ရှင်ပြီးတော့တဏှာကင်းအောင်ကျင့်မှဘဝတွေကလွတ်မြောက်အောင်ကိလေသာတွေကလွတ်မြောက်အောင်ကျင့်ဖို့ကြံဖို့အားထုတ်ဖို့ပဲရှိတယ်ဆိုတာကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဟေမကလူလင်နဲ့တောတရားလူလင်ကပ္ပလူလင်တို့ကိုဖြေကြားတယ်ပေါ့ဒီကနေ့ဘုန်းကြီးတို့လူလင်နော်ယသိလူလင်ဘယ်နှယောက်တော့3ယောက်ကပ္ပလူလင်မေခွန်းမေးပြီးတဲ့အချိန်ခါမှာလည်းပဲသူနဲ့သူတပြည့်1000တရားဓမ္မသိမြင်ပြီးတော့တရားရသွားကြတယ်။အိုခြင်းနာခြင်းသိခြင်းကင်းဘေးရန်ကင်းတဲ့နိဗ္ဗာန်ကိုရရှိသွားကြတယ်တဲ့။အဲ့လိုပဲဘုန်းကြီးတို့တရားဓမ္မကျင့်သူများလေးကြိုးစားပန်းစားသတိထားကျင့်ကြံအားထုတ်နိုင်ကြသဖြင့်ဒုက္ခခတ်သိမ်းငြိမ်းရာမှဉာဏ်နိဗ္ဗာန်ကိုလင်းမြန်လွယ်ကူစွာနဲ့ရရောက်နိုင်ပါစေလို့ဆုတောင်းပြီးတော့ပဲတရားဏီကုံချုပ်ကြစို့။ဘောရိယပစ္စယောဟောတုဣတံသောပုညမင်္ဂလံပုညဘာကံတုလည်းဗန္တုပမောတံတုသတေဝကာနောမြင့်မြတ်သာကြီးပါရမီယင်ကျူးဇာနိတုသူတော်စင်ကုသိုလ်ရှင်ကျွန်ုပ်တို့ဤဣဒံပုညမင်္ဂလံဗုဒ္ဓံဟောကြားတရားဒေသနာများဩဝါကိုနာဂမတပြန်ဟောကြား၍ပွားများကျင့်ကြံဖာမန်ကျိုးကောအထုတ်ရသည်ကုသိုလ်ပုညမင်္ဂလာသည်ဘောရိယသစ္စာလေးဧကတစဉ်ကိုပြိုင်ရှင်းဆိုကုတ္တဘုယင်တံဘောရိညာဤပစ္စယဥပနေတိယမိယသဖြင့်မောက္ခရာကြောင်းကောင်းမြတ်တဲ့ထောက်ပံ့သည်ဟောတုစင်စစ်မသွေဖြစ်ပါစေတည်းဣဒံပုညဘာကိသဗုဒ္ဓံဟောကြားတရားဒေသနာများဩဝါကိုနာဂမတပြန်ဟောကြား၍ပွားများကျင့်ကြံဖာမန်ကျုပ်ကိုအထောရသည်ကုသိုလ်ပုညမင်္ဂလာဤဘုဗ္ဗကကိုလည်းသာဒေဝကကဘာမနေသမျှဝိနည်းများစွာတတ္တဝါနန္ဒမန္တမြတို့သည်သူလပံတူရွှင်လန်းကြည်မြေဝါကွာပုံစီတွေ့တဲ့ကဲ့သို့ဒီတင်ွယ်စိတ်မှထုံးတဲ့အိုက်တယုံတွေ့တို့လုံးမကြည်နုကိုပိုင်ရယူနိုင်ကြပါစေကုန်သတည်းဒုလရာကိုစီလုံးညီ၍ကြည်သာရွှင်ပြုံးအလုံးမြတ်သူရယူကြအကုန်ပြီး၍
ပမောတံတုကိုစိတ်နှပြလွိစာပြည့်ကကျွဲမဝမ်းမြောက်နိုင်ကြပါစေကုန်သတည်းဝါပမောတံတုလူပြည်တွေမကနတ်ပြည်မှာဆက်သွယ်လျက်ထဲနေပြမချင်းလုံးမောပြတဲ့ကဘာတုံအောင်သတ္တံခုံလျံလျံမောက်ပြည်လျင်ဝမ်းမြောက်ဝမ်းသာပဋ္ဌနာအောင်စုခါကပြုလျက်သာဓုတံအောင်နမိတ်ဖြစ်အောင်ဘိတ်သိသွန်လောင်းနိုင်ကြပါစေကုန်သတည်း